ဘလောက်တောင်းကြလဲဆိုတာရှိတယ်ပြစ္စည်းတွေကကိုမကိုဆွဲချတာလဲဘလို့ဝင်လိုက်တယ်အဲ့ဒါဘလို့ဝင်လဲအေးဘလို့ဝင်လဲဘုရားမင်းဆန္ဒပေးတဲ့ဘာမလဲ။ကြည့်ရတယ်။ဒီရှု။ Okay. Thank you for night. Begin my night in here. စတ်တလာပြီဘူး။လေးရလို့သေးတယ်မတောင်းညမ်းစင်လည်းကြည့်အောင်စစ်စစ်ပြစစ်စစ်မမေမပြစစ်လို့သူကမျက်နှာပြောင်းပြရတယ်အပေါ်ကမမေမမေဘာကြီးစီတကယ်မနိုင်စင်ရဲ့ရေဘာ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 အင်းထောင်းဆောင်အေးလာလာပြေးပြေးခေါ်မလားဆင်းတော့ဆင်းတော့တော်ပြီလားဆင်းတော့အောင်ဆင်းလာဆင်းအောင်ဆင်းအောင်ဆင Thanks.